ဒီမြို့သားလွတ်တော်ကိုယ်စားလှယ်ဒီအသက်ခံရမှုနဲ့အသက်ခံရကိစ္စနဲ့ပတ်သက်ပြီးတော့ပထမဆုံး NLD ပေါ့မြို့သားဒီမိုကရေစီဖွဲ့ချုပ်ရှမ်းပြည်နယ်အောင်နိုင်ရေးကော်မတီပေါ့ဒီမနေ့ကရက်စွဲနဲ့ထုတ်ပြန်ထားတဲ့ကြေညာချက်မှာပါတဲ့အချက်ကတော်တော်ရေးကြည့်ရဗျာနော်အဲ့တော့ဒီမိုကရေစီပြည်ထောင်စုဒီဆောက်ဖို့အတွက်တိုင်းသားနေတဲ့လက်တွဲနေတဲ့အချိန်မှာပြန်ပြရတယ်မဖြစ်အောင်လို့ဒီကိုယ်စားလှယ်အသက်ခံမှုနဲ့ပတ်သက်ပြီးအမှုမှန်မပေါ်ချင်မှာထင်ကြီးပြီးဝေဖန်မှုတွေနဲ့ဒီပြဿနာကိုပိုဆိုးအောင်ယုံကြည်မှုပြအောင်မလုပ်ကြဘူးဆိုရက်မြတ်တရားခံတာတွေ့တယ်ဗျ။အဲ့အချက်ကအရေးကြီးဆုံးပါပဲ။ပြဿနာကကျွန်တော်တို့ဒီဒီလူတတ်မှုရဲ့တရားခံဒီဒီလူတတ်မှုရဲ့ဖြစ်အမှန်ကိုမဖော်ထုတ်နိုင်ခင်မှာထင်ကြီးပြီးဝေဖန်မှုတွေနဲ့ပိုဆိုးအောင်မလုပ်ပွားတော့ဟိုအရေးကြီးဆုံးလို့ထင်ပါတယ်။ဒီကျွန်တော်တို့ NLD တက်ပြနေအောင်နိုင်ကော်မတီရဲ့ကြေညာချက်ထဲမှာပါလို့ပဲ။အဲ့တော့ဒီဒေသမှာကျွန်တော်တို့ကပြန်ဆန်းစစ်ကြည့်ရင်ကြောင်မဲ့တီဘောပေါ့နော်။အဲတီဘောဆိုရလဲကြောင်မဲ့နဲ့22မိုင်မျိုးဝေးတာ။ဒီဒေသမှာကတရားမှုတွေစိုးမိုးရနိုင်တယ်ဗျ။နော်။လူသားမှုတွေတော်တော်များတယ်။ကျွန်တော်ရွှေပြည်မြေသတင်းဌာနကနေပြီးတော့စက်အရာနော်။ကျွန်တော်တို့2020ခုနှစ်ဇန်နဝါရီကနေပြီးတော့အခုနော်မှာ22ရက်နေ့ထိပေါ့နော်။တီဘောမထဲမှာအသက်ခံတဲ့လူသားခံတဲ့လူ5ဦးရှိတယ်။တန်းရတာတူရှိတယ်သူကမြို့နယ်မှာကြောင်မဲမြို့နယ်ထဲမှာ6ယောက်ရှိတယ်3ယောက်တန်းရတာအဲ့မှာဓာခုံမှုကနှစ်မှုပဲရှိတယ်ကျန်တာလူတက်မှုတွေเนาะအကုန်တန်းနဲ့ပြတ်တက်တာကြီးပဲဒါဒီနှစ်ပြောတာเนาะ2018ထဲမှာဆိုလို့ရှိရင်အော်တိုဘာထဲမှာဆိုတော့ကြောင်မဲမြို့ကပုံကြောင်ကြောင်ဝင်ပြီးတော့ကြောင်းထဲဆရာတော့တန်းနဲ့ဝင်ပြတ်တက်သွားတယ်2019အော်တိုဘာထဲမှာလည်းပဲလာချိုနာခေနေပုံကြောင်မှာကြောင်းထဲဆရာဝင်တန်းနဲ့ပြတ်တက်သွားတယ်ဆိုတော့လူတက်မှုတွေနဲ့အများစုရှိတယ်။အဲဒါပြင်2019မှာလည်းလူသားမှုတွေအများကြီးရှိတယ်။နောက်ဒီနွားတင်တဲ့ကားတွေကိုပြစ်တာဒီကြောင်မဲသီဝနာမှာပြစ်ခံတာအများဆုံးတည်မှုတွေအများဆုံး။အဲ့ဒီမှာဘာတွေ့ရလဲဆိုတော့ဒီနေ့ဒီတတ်ခံရတဲ့လူတော်တော်များများရှိတဲ့ဒီ area မှာအများစုကြီးဆိုအမှုတိုင်းနီးပါးလောက်ကဒီနေ့ဒီအမှုမှန်မပေါ်ဘူးဗျ။တရားခံလက်သက်မပေါ်ဘူး။အဲ့တော့တရားဥပဒေစိုးမိုးမှုနှိမ့်ကြတယ်လို့ပြောရမှာဒီနေ့မေးဒီလေအမလေးလက်နက်ကန်ဆိုလို့တတ်မလို့ရှိတယ်။တိုင်းရင်းသားလက်နက်ကန်အဖွဲ့3ဘွဲ့လောက်ပတ်သက်မှုရှိတယ်။ပြည်သူစစ်တွေရှိတယ်။ဒါအပြင်လက်နက်မှောင်ခိုးကင်ရတဲ့မှောင်ခိုးစီဝါရေးသမားတွေ၊မွေးစီဝါမှောင်ခိုးကုန်းတွေလည်းရှိတယ်။အဲ့တော့ဒီဒေသအရန်ရှုပ်ထွေးပြီးတော့ဒီတရားဥပဒေစိုးမိုးရေးလေးနဲ့ပတ်သက်လို့နိုင်ကြတဲ့အခြေအနေအောက်မှာအတော်လေးရှုပ်ထွေးပါတယ်။အဲ့တော့ဒီပြဿနာတွေကိုကင်တွေဖို့ဆိုလို့ရှိလို့ရှိရင်တော့ဒီဒေသမှာတရားဥပဒေစိုးမိုးရေးကိုဒီရပို့ပြီးတော့ရအောင်ဘယ်လိုလုပ်မလဲဆိုတဲ့ဘက်ကအရင်ဆုံးစဉ်းစားဖို့လိုပါတယ်။အဲနောက်ဒီမျိုးသားလူတော်ကိုယ်စားအသက်ခံရတဲ့ကိစ္စနဲ့လည်းပတ်သက်ပြီးတော့တိတိကျကျဒီအချက်လက်မှန်နဲ့ဖော်ထုတ်တင်ဖို့လည်းလိုအပ်ပါလိမ့်မယ်။ဒီရွေးကောက်ပွဲက2020ရွေးကောက်ပွဲအပြီးပေါ့နော်ရွေးကောက်ပွဲလွန်ကာလတွေအတွက်ဘယ်လိုမျိုးတွေမြန်ဟိုနိုင်ငံရေးမှာတည်ရောက်မှုတွေရှိနိုင်လဲပြီးတော့တိုင်းရင်းသားအရေးနဲ့ပတ်သက်ပြီးတော့လည်းအဓိကပေါ့နော်စီရေးနီလန်းနဲ့ဖြည့်ရှင်းတဲ့ဖြည့်ရှင်းတဲ့ဟိုနိုင်ငံကြီးကနီလန်းနဲ့ဖြည့်ရှင်းတဲ့ ਨੇ ဒါတွေမျိုးဝေဖန်ကြရတယ်ရှိတော့ဒီပေါ်မှာလည်းသုံးသပ်ပြပါအောင်ရှင်အဲ့တော့ပြီးတော့စုလွတ်တော်မှာတော့ကျွန်တော်တို့ NLD နဲ့အမှတ်396ယောက်ရှိတဲ့အတွက်ကြောင့်96မှာတယောက်ကွယ်လွန်သွားတဲ့ကြောင့်35ယောက်ရှိပါမယ်အဲ့တော့ပြီးအောင်စုလွတ်တော်မှာဒီလိုနိုင်ငံကြီးခင်းကျင်းနေရတော့ပြောင်းလဲမရှိပါဘူးအဓိကတိုင်းရင်းသားအနေနဲ့ငြိမ်းချမ်းရေးပြဿနာမှာနော်ခုနလိုအန်အေဒီရဲ့ကြေညာချက်လိုပဲပုံကြီးချဲ့ပြီးတော့ထင်အောင်ထင်မောဖြစ်စရာမပြောဘူးဆိုလို့ရှိရင်ဒီငញ្ញမ်းရေးနဲ့ Federal Democracy Federal ရည်မှန်ချက်အတွက်တော့သူကုန်းမှုဖြစ်စေဖို့ဥတည်ဆောင်ရွက်သွားမယ်ဆိုလို့ရှိလို့ရှိရင်တော့တကယ်မှမရှိနိုင်ပါဘူးအခုစိုးရင်ရတာကတော့ကျွန်တော်တို့ဒီဟာကိုပုံကြီးချဲ့ပြီးတော့အဲလက်ညှိုးထိုးမှာပဲအခိုင်အမာတသက်မရှိဘဲနဲ့ပုံကြီးချဲ့ပြီးတော့ထင်အောင်ထင်မောဖြစ်စရာမျိုးမပြောကြဘူးလို့လို့နောက်ပြီးတော့ဒီနေမြေမှာလူတက်မှုတွေအများများတယ်တနက်နဲ့ပြစ်သက်တဲ့လူတက်မှုတွေအများတယ်အဲတခုမှလည်းမဖော်ဘူး2020ရဲ့ပြစ်သက်ခံရမှုဆိုတော့တမှုမှမပေါ်သေးပါဘူးเนาะဘူးမှုပါဆိုရင်တမှုမှမပေါ်သေးဘူးလူ20ကျော်လောက်တက်ခံထားရတယ်အဲမှုတခုမှမပေါ်သေးဘူးเนาะအဲ့လိုအခြေအနေမျိုးအောက်မှာကျွန်တော်တို့အနေနဲ့ဒီကိစ္စကိုဘယ်လိုကင်တွယ်မလဲဆိုတာခေါင်းရေးထားပြီးတော့စဉ်းစားဖို့လိုအပ်ပါလိမ့်မယ်ဟုတ်ကဲ့ဆရာဆိုတော့ဒီပြဿနာတွေကိုပေါ့เนาะအခုအမှုမှမပေါ်တဲ့ပြဿနာတွေကလည်းအများကြီးပဲဒီမဖြေရှင်းနိုင်တဲ့ပြဿနာတွေကိုပေါ့ဒါမဲ့အစိုးရအဖွဲ့ကလည်းအဖွဲ့စည်းပုံစံအစ်စ်နဲ့ဆက်ပြီးတော့ဒါဆွေးရောက်ဖွဲ့တင်ဖွဲ့မယ်ဆိုတော့
ဒီနေ့ဒီဒေတာပေါ့နော်တည်ငြိမ်အေးချမ်းပြီးတော့တရားဥပဒေစိုးမိုးမှုဆိုရင်ဘသူတွေမှာတာဝန်ရှိတယ်ဘာတွေကိုအဓိကလုပ်ဖို့လိုပါလဲဆရာဒီဒေတာမှာတရားဥပဒေစိုးမိုးဆိုရင်စိုးမိုးဖို့ဆိုရင်အဓိကကပြဿနာပါလဲဆိုဒီလက်နက်ကင်ဖွဲ့တွေများနေတဲ့အချိန်မှာပြန်တဲ့ဟိုတူးချင်းတွေကလည်းမှောက်ကိုကုန်တယ်လက်နက်ကင်တဲ့ခါမှာထိသိမ်းကိုခတ်တာအဲ့တော့ဘာလိုအပ်လဲဆိုတော့ညဉ့်ညဉ့်လိုအပ်တယ်ညဉ့်ညဉ့်ရေးသဘောတူညီချက်တွေရဖို့ရယ်ဒီဒေတာတည်ငြိမ်အောင်လုပ်ဖို့ရယ်အဲ့ဒါအရေးကြီးဆုံးပဲဒီဒေတာတည်ငြိမ်ဖို့ဆိုတာဒီလက်နက်ကင်ဖွဲ့တွေနဲ့ဒီညဉ့်ညဉ့်တိစောက်ဖို့ဟိုကြောင့်မဲ့ဒီဖြည့်ပွားတဲ့ပတ်လည်မှာဆိုလို့ရှိရင်အပေါ်ဟိုအပေါ်ဘက်မှာ DNL ရှိတယ်ပတ်ချလည်းမှာ RCS ရှိတယ်ဒီဘက်ဘေးမှာSSB SSA ရှိရဆိုတော့ဒီလက်နက်ကင်ဖွဲ့စုံတဲ့နေရာတွေဖြစ်နေအောင်စုံတဲ့နေရာတွေဆိုရဲခါအခုတရားဝင်ကြေညာချက်ရတော့ဟို SSB ကတော့နည်းနည်းပိုဝေးတာပေါ့ဗျာနော်အဲ့တော့အခုတရားဝင်ကြေညာချက်ရလဲ RCS ကို TNL ရောလို့ TNL ရောသူတို့မဟုတ်ဘူးဆိုညင်ချက်ထုတ်ထားတယ်ဒီလိုအနေထားမျိုးမှာကျွန်တော်ကငင်းငန်းရေးကိုတိဆောက်နိုင်တယ်ဟိုငင်းငန်းရေးနဲ့ပတ်သက်သဘောတူညက်တွေတိဆောက်နိုင်တယ်ဆိုလို့ရှိရင်တော့ဒါဒီပြဿနာကိုကျွန်တော်တဖြည်းဖြည်းဖြေရှင်းသွားနိုင်တယ်လို့ထင်တယ်အဲ့တော့ဒီမှာတရားဥပဒေစိုးမိုးပြက်နေတာဒီနေ့မှမဟုတ်နှစ်နှစ်သုံးနှစ်ရှိသွားပြီ။နော်လူသားမှုတွေဖြစ်တယ်အာဒီရှမ်းမြောက်ကလူတွေအောင်းနေကြတယ်။နော်တနန်းနဲ့ပြတ်သက်တဲ့အမှုတွေတော်များတယ်။ဒီအဲ့ဒီလက်နက်ပုံးကလည်းအတော်များတဲ့ area တွေဖြစ်ပါလေ။ဒီ area တွေက